뼈 뮤즈 그 라로마 디버네두 뼈레라이바 디버네두 뼈레디비 ဒီနေ့လာအိုနိုင်ငံသားနေသားကိတ်တစ်ခုကိုတောရိုင်းဆင်ရည်ဒီကောင်ဝင်ရောက်သွားလာနေပုံကိုလုံခြုံရေးကင်မရာတွေကမှတ်တမ်းတင်ရိုက်ကူးနိုင်ခဲ့ပါတယ်။ဇန်နဝါရီလ29ရက်နေ့အာယုံမတက်မီမှာပဲအဲရီစင်ကြီးကချိုင်းနယ်ကြားကိတ်ကိုရောက်ရှိလာပြီးအခြေအနေနိုင်အကြောင်းလှည့်လည်သွားလာနေခဲ့ပါတယ်။အဲရီစကန်ကတရုတ်ပိုင်စီရှံဘဏ္ဍာတိုင်းကိုရိုင်းအုပ်ချုပ်ခွင့်ရဒေသနဲ့လာအိုရဲ
ယာယီဆုတ်ခွာခဲ့ပြီးအနီးအနားကနေအင်းတွေကိုနှိုးနှိုးကြကြရှိနေစေဖို့လိုက်လံသတိပေးပြီးစောင့်ကြည့်နေခဲ့ကြပါတယ်။ဒါပေမဲ့စင်ကြီးကလမ်းအတားစီတစ်ခုကိုကြော်ခွသွားလိုက်ရင်စုံစားနေတာကလွဲလို့လူနေ area တွေကိုဒုက္ခမပေးခဲ့ပါဘူး။နေတော့စားပြူလာခြင်းတဲ့အခါမှာတော့စင်ကြီးကအမားလုထားတဲ့ကလေးငယ်တယောက်လိုပဲခက်ခက်ကုန်းနဲ့တော်တဲ့ကိုအသာအရာပြန်ဝင်သွားရလို့နေသားဆောင်စစ်သားတွေကပြောပါရယ်။ဆောင်းနေဆိုရင်တော်တဲ့မှာအစာရှာရတာခက်တာကြောင့်တော်ရိုင်းစင်ကြီးကလူနေ area ဘန်နဲ့ကြုံရရှိလာတတ်ကြတယ်လို့ဒေသခံတွေကဆိုပါရယ်။အာရှစင်တွေဟာမြို့သုံးနိုင်တဲ့အန္တရာယ်ကြုံတွေ့နေရတဲ့တိရစ္ဆာန်မျိုးစေ့တစ်ခုဖြစ်ပြီးတရုတ်မှာဥရုတွေနဲ့သတ်မှတ်ကာကွယ်ထားပါတယ်။တရုတ်တနင်္ဂနွေလောက်မှာတောဆင်ရိုင်း300ဝန်းကျင်ရှိနေပြီးအများစုကတော့ယူနန်ဒေသကအမြဲတမ်းတောတွေမှာပဲမိသေးနေထိုင်ကြရတယ်လို့သိရပါတယ်ရှင်။